ဆုံးရှုံးသွားမှနောင်တရနေတာမျိုးမဖြစ်ချင်ပိုင်ဆိုင်ရခြင်းမှာတည်တည်ချာချာလေးတန်ဖိုးထားတယ်တချို့အရာတွေကအကြိမ်ကြိမ်ပြန်ရလောက်ဈေးမပေါ်ဘူး